ထနာကြည်ီအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိတယ်။အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ PP Zone ရဲ့အရတာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရက်တည်နေတာပါဒို့တာနေဒို့မြန်မာပြည်မြန်မာတို့ရဲ့ Premier Coffee 7 days TV ကိုထည့်ရှုအပ်နေတဲ့ပြည်သာအားလုံးမင်္ဂလာပါ2020 April 1 ၂၀ရာစုနှစ်ရဲ့ကနေ၂၈ရာစုနှစ်အတော်တွင်မှာတနည်းငွေနှင့်မွေးစုတွေအတွက်မူလစီစဉ်တာနဲ့လက်တွေ့အကောင်ကွာဟတဲ့အကြေကြရရာပြဿနာရခြင်းကိုရှင်းတယ်။သူတို့မ ାନେ မတူတဲ့ရှုထောင့်တွေနဲ့လောက်ကရခြင်းတွေကိုလည်းရှင်းတယ်။တစ်ခုထဲမကတဲ့အလုပ်တွေတပြိုင်တည်းတည်းလုပ်ပြီးတော့အရေးပါတဲ့ဘဝအပြောင်းလဲနဲ့အောင်မြင်မှုတွေအတွက်လည်း ပဏိယခြင်းကိုချုပ်တွေ့နိုင်သောကာလဖြစ်ပါတယ်။ရှင်ပြန်ပြီးလှုပ်တဲ့ကိစ္စတွေမှာတော့အထူးတလည်အောင်မြင်ပြီးတော့အခြားသူတွေတော်တော်အောင်လုံနိုင်တဲ့အနေထိုင်ရှိနေတယ်။၂၀ရဲ့နေမှာအပြိုင်ဆိုင်ရှားမှဒုတ်တဲ့မယ်၂၃ရဲ့နေကောင်းမြောင်နေဆိုပြီး၁၀နောက်၁၆ပဲ။၂၄၂၅၂၆အထူးကောင်းမယ် ၂၇၂၈တွေမှာမှန်းတာနဲ့လက်တွေ့နဲ့ကွာပါလိမ့်မယ်။တနည်းလာနဲ့တောင်ကြံနဲ့စနေနဲ့မွေးသူတွေကောင်းကျိုးပေးမယ်။တနည်းငယ်တွေနဲ့ဗုဒ္ဓနဲ့မွေးသူများကြောင့်စိတ်အောင်ရှည်ဖြစ်မယ်။အညိုရောင်အပြာရောင်မိခိုးရောင်တို့ကိုသုံးပါ။တက်လေးခုကဏ္ဍတွေကိုအကျိုးပေးတဲ့ကဏ္ဍနဲ့အဖြစ်ဆောင်ရွက်နိုင်ပါတယ်။ အနီးပတ်မှရှိတဲ့ဘုန်းတော်ကြီးခြံမှာစံလူဒါနာပြုပေးပါတနေ့လာနေ့မွေးသူတွေမှာစေဒနာဝေဒနာဖြစ်တတ်တယ်သူများပြဒနာကိုပြဒနာဖြစ်တတ်တယ်ပိတ်နေတဲ့လမ်းကြောင်းတွေပြန်ဖွင့်လိုက်ရင်ခက်ခဲတဲ့ပြဒနာတွေဖြေရှင်းရတဲ့နည်းတွေရှိတယ်ကာလတကြာစိတ်ပင်ပန်းမှုဘယ်မှာဖြစ်တဲ့ကိစ္စ啊 ਨੇ လုကင်းနေတဲ့စာ ခက်ခဲတဲ့ပြဿနာတွေထိတ်တိုက်ရင်ဆိုင်ကြရတယ်ကိုတော့ជုံတွေ့ရမယ်။សោរេះសាដងငွေជិះលက်ပြောင်းលက်លွှဲអធុទ្រិះឈៀရမယ်កាលាဖြစ်တယ်။22ရည်នេះတော့ပြဿနာရានနေတဲ့ထိတ်တိုက်တွေ့မယ်23 24 25សិតដៃកောင်း26ရည်នេះမှာចမ်းបាយនេះលើឈូចាត់တဲ့យ៉ានមាတဲ့28 28ឥលង சொ អសិភិយ៍သွားမယ် တဏှာနဲ့ကြတာပရင်နဲ့ဘုထုနဲ့မွေးသူတွေကောင်ကျုပ်ပေတယ်တဏှင်ငွေနဲ့အင်္ဂနဲ့မွေးသူတွေဒုက္ခပေရတဲ့တင့်ငါကိုကနနဲ့ကောင်းသောကျိုးဆက်နဲ့တုတ်တဲ့ပရိကုဖြစ်ပေါ်စေတဲ့အဖြူစိမိကိုရောက်တော့ကိုတုံးပြီးတော့အလိုပြည့်ခြင်းနဲ့ဘဝတုတ်တဲ့ခြင်းနဲ့ရှိမယ်ခရမ်းပြာရောင်တိကွဘန်တို့ကိုဖျားကတ်လူချင်းပြုတ်ပေးပါ အင်္ဂါနေ့မွေးသူတွေမှာတော့အရေးပါတဲ့ဘဝတွတ်တဲ့ပုံနဲ့အလိုပြည့်ဆောင်ခြင်း၊ကံမြတ်မခြင်းတွေရှိမယ်။ကိုယ်လို့သမ ్య ထွန်းပေါမယ်။အခက်အခဲအလုံးကိုကျော်လွှားနိုင်မယ်။မျိုးများကြကြနေတဲ့ကိစ္စမစိုးကိုဖဏိဆောင်ရွက်ကြိုးပြခြင်းနဲ့အောင်မြင်မှုတွေကိုရလာမယ်။ငှား28,000ကမြစ်တာတွေလည်းကောင်းမယ်။စူပောင်းလုပ်ငန်းလည်းကြိုးပြိမယ်။ 27 23စက်လိုက်ကံကောင်း24မှာပြဿနာတွေထိတဲ့ရင်ဆိုင်ပြီး26 29 38တွေမှာလိုသလိုပုံဖို့ဆောင်ရွက်တဲ့ကိစ္စအောင်မြင်မှုထင်ရှားစွာရမယ်ဇာတာပရင်းနေဗုဒ္ဓနဲ့ငါနဲ့ဝိဇ္ဇူတွေကောင်းကျိုးဖိတ်မယ်တနေ့လာနေတောက်ကြတဲ့ဝိဇ္ဇူများကြောင့်စိတ်အောင်ရှည်ရှည်မယ်39 99နေ့အကျိုးပေးပါတယ် အကြေအကြုံးကိုကြော်လွားပြီးကောင်းခြင်းကံရစေရန်ပန်းရောင်နှင်းဆီပွင့်လေးတွေမကြာခဏဖျားလှူဒါန်းခြင်းပြုပေးပါဗုဒ္ဓနည်းမွေးသူတွေမှာထူးခြားတဲ့ကံပြောင်းလဲနေတိုးတက်မှုရှိမယ်ငွေကြေးကံအထူးကောင်းအလောက်ချမ်းရွယ်ချက်ပတ်သမ ्या အောင်မြင်မယ်ပုံမှန်နဲ့ပုံပြီးငွေဝင်မယ်အလောက်စအလောက်စည်စည်သားသီးများလဲဆင်ပြေ20နှစ်အထူးကောင်းမယ်30နှစ် ယံမြအမယ်24မှရေးပါတဲ့သုံးဖြတ်ချက်တွေချက်မှန်25 26 29အထူးကောင်းမြန်28ရက်နေ့မှာရံပတိပက္ခတွေနဲ့ထိတိုက်တွေ့တာပါတယ်တနင်္လာနေ့ငါးနေ့ဗုဒ္ဓမောရ်ရာဟုမွေးသူတွေနဲ့တွေ့ရချိုးပြတယ်တနင်္ဂနွေနေ့တောက်ကြနေ့မွေးသူများအကြောင်း7နေ့18 7 6 9နေ့ညချိုးပြတယ် အပြာရင့်ရောင်မိခွရောင်လက်ပြအောင်တို့ကိုတုံးပြီးတော့အလို့ရှိရကိစ္စများဆောင်ရွက်နိုင်နေဤပဘာရှိတဲ့ဘုန်းတော်ကြီးကြောင့်မလပဲ့ချောက်သွားရောက်တွေ့တိုင်းချင်းပြုတ်ပြပါယာဟုမွေးသူတွေမှာတော့ထူးခြားတဲ့ကောင်းခြင်းကံနဲ့အပြောင်းလဲရှိမယ်လူမျိုးကွဲအကျိုးပဲပစ္စည်းပြောက်တတ်တဲ့အမေဖွားတို့ခြင်းမိန်ထူးခြားမယ်မိသားစုမှာနေရာထိုင်ခင်းကိစ္စအတွက်ပါ ပြောင်းလဲမှုတွေတဲ့အတွက်ပါပြောဆိုဆောင်ရွက်နိုင်ကာလတံကြာဆိုင်ရတာလေတို့တွေကအစဉ်ပြင်း၂၂23အထုကောင်24မှာရံများမယ်25 26 27အထုကောင်28ကတော့ရံတဲ့ထိတဲ့တွေ့ရတဲ့တမျိုးကိုုံတွေ့နိုင်ပါလေဇာတာပရင်းနဲ့ဗုဒ္ဓနဲ့စနေနဲ့ဝိဇ္ဇူတွေကောင်းချွဖြစ်ပြီးတော့တနည်းနည်းတနည်းလာတဲ့ဝိဇ္ဇူများကြောင့်စေနာဆွဲဖြစ်တတ်ပါလေ ၂၅ကိုကဏ္ဍနေအကျိုးပေးပါတယ်။အဖြူအစိမ်းမိခိုးရောင်တို့ကိုတုံးပြတော့အလိုရှိရာကိစ္စဆောင်ရွက်ပါခရုဒနုကမာကမာဂုဏ်တို့ကိုဆောင်ရွက်ရဲ့ကောင်းသောကိစ္စနေအချိုးကျစွတိုးတက်မှုတို့ကိုဖန်တီးရာယူနိုင်ပါတယ်။ဇာတာဗေဒင်နေမွေးသူများမှာထူးခြားတဲ့ကံကောင်းခြင်းစုပေါင်းလုပ်ငန်းတို့ជိုးပေးခြင်းမိတ်ကောင်းဆွေကောင်းတောက်ပြရာခြင်းနေချက်ချက်စုံးပြတ်ပြီးရှေ့သို့လောက်ကန်ခြင်းတို့ရဲ့ ကောင်းသောជួចជើចខ្លួនឯងយាជាអាយ៉ាសិញပြည့်មើលយាပြည့်ဆုံးមើល20ឆ្នាំនេះ20តឆ្នាំនេះ2យက်တွင်အလုံးစုံកံကောင်း24ရက်နေမှာရံများမယ်တိုက်ခတ်များ25 26 29အထူးကောင်းတဲ့ကံတွေရှိတယ်28မှာစိတ်ပယ်မှဆရာလေးတွေရှိတဲ့ပိုင်းတပတ်တာကာလတော်တွင်မှာ တနင်္လာကြောက်ကြင်ကနေမွေးသူများနဲ့ဖူပောင်းတို့တဲ့ကိစ္စတွေဆင်ပြေတယ်။ကြာသာပတိနေ့နေ့နေ့မွေးသူများကြောင့်စေနာစိတ်ဖြစ်တတ်တဲ့369ကနေ့နေအကျိုးပေးပါတယ်။အပြာရောင်အပန်းရောင်ညောင်တို့ကိုတောင်းပြီးတော့လူရန်ကိစ္စဆောင်ရွက်ပါ။နေမှာရှိနေတဲ့ခွဲအဟောင်းနေ सेव ဟောင်း ਨੇ 샤ဖေးပီစွပြက်လိုက်ပံတောက်ကြံနေမွေးစွေတွေအတွက်ကတော့ထူးကောင်းပါအရာရာစင်ပြေခြင်းနဲ့ကံကောင်းခြင်းတွေလွှမ်းမိုးနေတယ်ပုံမှန်နဲ့ပုံငွေဝင်ပဲအခက်အခဲလုံးဝလည်းကြုံမနိုင်ပဲသူတစ်ပါးရဲ့အကူအညီနဲ့အစွမ်းတတ္တိလည်းရှိတယ်ဒါပေမဲ့ပြဿနာတစ်မျိုးပြီးတစ်မျိုးကြုံမယ်မူလယိမန္တနဲ့လက်တွေနဲ့လုံးဝကွာဟာ season ပြီးလောက်တာဘာမှဆင်မပြေဘူး။ရုပ်ကြီးပေါက်လာတဲ့ချိန်နေပေါ့မှလှုပ်ရွေ့အကျိုးပေးတဲ့အနေအထားကြာရောက်မယ်။22ရက်နေ့ကတော့ရံများတယ်နေ။23 24 25 26၄ရက်ဆက်တိုက်စိတ်တို့လှုပ်တော့အချိုးရှိမယ်။20ခွန်မှရံအတိုက်ခံရလေးရှင်။28ကတော့ပြဿနာလေးတွေဖြစ်ရှင်နိုင်နေမယ်။ဇာတာပဒိစာကြာစနေကိုအကျိုးပေးတယ်။ဣင်္ဂဗုဒ္ဓဒုက္ခပေးတတ်တယ်။ ကိုယ်ရှိလေးကနိုင်နဲ့ជូបីတယ်အນီယံပြန်យ៉ាងပတ်យ៉ាងတော့တောင်းပြတော့လောယာကိစ္စဆောင်ရပြန်အນီယံနှင်းစီပန်ဖះကတ်လှခြင်းပြုတ်ပါစနေနဲ့ဝိသုရိတို့အတွက်ရေးပါတဲ့ခြិလန်းတဲ့တဲ့တိုးတက်မှုတွေရမယ်ဇက်တက်တဲ့လုပ်တွေပြန်လဲစတဲ့တိုင်းလေခက်ခဲတဲ့ပြဿနာတွေပြန်လဲအင်ပြေအောင်ဆောင်ရနိုင်နိုင်မယ်အယဝေးနဲ့ချိန်ဆက်ပြီးလုပ်တဲ့ကိစ္စရကကောင်းသောကျိုးဆက်နဲ့ အာမြင့်တုတ်တဲ့ဘုရင့်ရဲ့ဘက်ကွယ်မယ်။ကိုယ်ပိုင်အတွေးကုန်တဲ့ရှေးတို့လောက်ကင်းတို့ရဲ့ကောင်းသောနှစ်သာရ၆၁တခုပြီးတစ်ခုပွားများပြည့်တော်လာနိုင်မယ်။၃၂နှစ်နှစ်မှာပြောင်းလဲခြင်းနဲ့တုတ်တဲ့ခြင်း၃၃ကငွေကြီးကံကောင်းခြင်းတွေကြောင့်၃၄မှာရံများမယ်။၃၅၃၆၃၇အထူးကောင်းမယ်။၃၈မှာလူယုံဒုက္ခပေးလိမ့်မယ်။ သာသပဒိနေဗုဒ္ဓနှင့်အင်္ဂါနေမွေးစုတွေကောက်ကျိုးပေးပြီးတော့တနင်္လာနေ့တောက်ချံနေမွေးသူများ當中ဆယ်နာရှစ်လေးတွေရှိတတ်ပါတယ်၃69ဂဏန်းတွေ འ ချိုးပေးပါတယ်ပန်းရောက်နေ့စီပန်တွေတွေဘုရားကတ်သူရဲ့ကောင်းသောအချိုးကျစွနေတိုးတက်မှုတွေကိုဖက်ဒီယားယူနိုင်တဲ့အနေထားရှိပါတယ်ဒီကာလအတွင်းကောင်းသောသတင်းစကားတွေကိုပြောနိုင်ပါပြီ ကစွန်လာဇတ်ရဲ့292ရဲ့ဗုဒ္ဓွနဲ့ ਨੇ ဆန်းတယ်ကစွန်လာဇတ်နဲ့ကိုဝင်ရောက်တာတဲ့ခါမှာဗုဒ္ဓနာရပ်ပလက်ရောက်လာวะနဲ့အစာပြည့်တဲ့အလို့ပွဲပစ္စည်းโรคကိုလှူဒါန်းပြီးတော့တလာတာကုသကောင်းဖို့ကိုရယူပါရေလူပါရက်လူပါရွှေသင်္ကန်းကတ်လူလို့လည်းရပါတယ်ဒီကာလတော်တွေမှာဧဘရလ 23 24 25ရက်နေ့တွေမှာကောင်းစေကောင်းျော်ပြည့်ဗိရဏီရခင်တဲ့ယောဂဗရာခင်းစေတဲ့ဆွေယူဆရှိတယ်လက်တွေ့သုံးချနိုင်ပါတယ်အထူးတလဲပြောပြခြင်းတဲ့အကြောင်းအရကတော့ဗုဒ္ဓဟူးဂျိုမိသားရာဒီကိုကုပြောင်းတယ် April 25ရက်နေ့မှာကုပြောင်းတယ်ဗုဒ္ဓဟူးဂျိုဆိုတာ Mercury ဒီပုံပါဗ ချီလိုက်မယ်ဆိုရင်လက်ထဲမှာ깟ထားတဲ့အရုပ်ကိုချီလိုက်ပါ။မွေးနှကံပေါ်နဲ့ချိန်တောင်ကိုတွေ့ရလိမ့်မယ်။အဲ့ဒါ caducous လို့ခေါ်တယ်။ဗုဒ္ဓဂျိုမာကျူရီဟာစေဝတ်တတ်တဲ့ပသက်တဲ့ဘက်မှာအင်မတန်ထူးခြားတဲ့နတ် देव တာတပါလို့ယူရတယ်။လူသားတွေကိုစေပညာတင် जा ပေးတဲ့နတ် देव တာလို့သတ်မှတ်တယ်။ ရာ தி တခုရဲ့အစမေတ္တာရာ தி မေတ္တာရာ தி ကိုဝင်ရောက်တဲ့အခါမှာဗုဒ္ဓဂျိုမာဂရီဝင်ရောက်တဲ့အခါမှာယောဂဝေဒနာတွေကပ္ပဝဲမှာရှိရယ်အဲ့ဒီယောဂဝေဒနာတွေကိုကင်းဝေပပြောက်စီတဲ့ကြောင်းရလေးတွေအလိုလျောက်ဖန် नी ဖြစ်ပေါ်နိုင်အောင်စေဝါတွေလဲပပေါ်နိုင်တဲ့တဘာဝအနေထားမှာကိုပဲဒီရှိနေတဲ့အနေထားကလည်းယောဂတွေကိုချုံငင်းအောင်ဒီဗုဒ္ဓဂျိုရဲ့အလင်းတန်းကနေ မိတ်သရာစီရတီဖြစ်ပေါ်စီတယ်မိတ်သရာစီကိုလွှမ်းမိုးနေတဲ့တမ်းပြည်တွေဖြစ်တဲ့အင်္ဂလန်ဂျာမနီပြည်င့့်အဆရှိတဲ့နိုင်ငံတွေကနေစပြီးတော့ဒစစယခုဖြစ်နေတဲ့ကဘာမှာကျုံနေတဲ့ကက်ယောဂါဆိုတာတွေဒစစရောပါသွားခြင်းကိုဖြစ်နိုင်တဲ့အနေထားကိုတွေ့ရှိရပါတယ်ဂျေဇုတင်မ